Hello, Minglawa. Risa ka ka ro tain nui bo a pan. Ko no kidu. Risa ka ro di chin pi ne ne. Na ni ba. Na ni ba. Mandalay yang ko ma lay ma. Sen na ro kidu. A che yan ni bo ma tai ni ba ro. Workshop long ja le. Di character build up lo ko ra. Ni chin ja lo no. ကျွန်တော်ကဘုံပဲအတိကပါတော့ဘာသာစကားထက်ဒီကာရက်တာပေါ့ကိုယ့်ရဲ့အိုက်တင်နေဒီကားထဲမှာဆိုရင်တော့မဲ့အက်တင်ကိုပို့ပြီးတော့ဦးစားပေးရမှာပေါ့ဟုတ်အဲ့ပုံမှာမှာကိုယ့်ရဲ့ mood ပြန်စင်မှုကတော့ခုနပြောလို့ပေါ့နော်ကိတို့ရှေ့ရတည်တော့ကဝါခ်ရှော့လုပ်ကြရဲကြိုပြီးတော့သူနဲ့ကိနဲ့အပေးယူပြအောင်လို့ပေါ့နော်ကြိုပြီးတော့လေ့ကျင့်ကြရမျိုးတွေပျော်စပျော်ကြည့်ရမျိုးတွေရှိတယ်စကားပြောကြရရှိတယ်သူအိုက်တင်ဘယ်လိုရှိလဲကိုနဲ့သူနဲ့ဟိုပေါ့နော်ဟိုဒရိုက်တာလိုချင်တဲ့ပုံစံဖြစ်လာမဖြစ်လာအဲ့လိုမျိုးလေးပေါ့အခုတော့အဆင်ပြေပါတယ်ဟုတ် ကွာမလို့ပေါ့နော်နည်းနည်းပပတော့ညရမျိုးတော့ရှိနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒါကလည်းသူတို့ဘယ်လိုခေါ်မလဲနည်းနည်းတော့ညရပါပေါ့ပထမရက်ထက်စရင်ဒုတိယရက်ကပို့ပြီးအဆင်ပြေသွားတာမျိုးလေးတွေပေါ့နော်ဒါပေမဲ့အိုက်တင်ကတော့ကောင်းပါတယ်တော်တော်အဆင်ပြေတယ်ဟုတ်ဟုတ်သူကလည်းဟုတ်တယ်ဟုတ်တယ်သူလည်းရုပ်ရှင်တွေစီးရီးတွေရိုက်ထားတယ်ပေါ့နော်ဟုတ် ဟုတ်သူကပြီးတော့အိုက်တင်လဲဥမ္မာပြောရင်ဒရိုက်တာပြောရတဲ့အတိုင်းချက်ချင်းဖြစ်တယ်အရန်နေမှုတွေစပြီးတော့ဟိုအိုက်တင်လုတ်တဲ့ဟိုကိတုအစမ်းလေ့ကျင့်တဲ့နေကြရတယ်ဆိုအရန်ဟိုဒီကားပေါ်မှာသူအရန်ဟိုအဖြစ်နေရပါတော့စိတ်လှုပ်ရှားပဲသူတေးချာဟိုသူတေးဥဆောင်နေပေါ့ဟုတ်အင်းနေရောအင်္ဂါကြောင့်လုပ်ရှိတယ်အာကိကတော့ကိလောမဲ့လုတ်တခုအကောင်းဆုံးဖြစ်အောင်ကိတာဝန်ကျအောင်လုပ်သ
မြန်မာလူလည်းပါရပေါ့နော်ဒါကတော့သူ့ရဲ့ဟိုအဲဒီကိုရီးယားမင်းသားနဲ့တွေ့ရင်တော့အင်္ဂလိပ်လိုပါဒီမှာကိုကျော်ထက်အောင်နဲ့တွေ့ရစီနေဆိုတော့မြန်မာလိုအများကြီးပါပဲအဲ့လိုအဆုံးပါပါတယ်မြန်မာလိုအင်္ဂလိပ်လိုကိုရီးယားသွားမယ်ဆိုတော့ဘယ်လိုလဲရင်ခုန်ပြင်ဆင်ထားလဲအာရင်ခုန်ပြင်ဆင်ထားလဲဆိုရင်တော့ခုန်တယ်ဒီဇက်ရဲ့ Snow ဆိုတဲ့ character ကကဲအရင်ကတည်းကအဲ့လိုမျိုးဟို romantic ပေါ့နော်ဒီဇက်လန်းလေးရလဲအဲ့လိုမျိုးဆိုတော့ဒီ character Snow ဆိုတဲ့ character ကိုလည်းကဲရင်တော့အရင်လည်းကဲလှုပ်ချင်ခဲ့ဘူးလေကတဘောကြရဲပေါ့နော်ဟုတ်ကိုရီးယားမှာရတယ်ဆိုတော့ကိုရီးယားရင်းချင်းမျိုးလေးလာထားမှရှိတာကိုရီးယားတဘောကြတာဆိုတော့ထွေတူကလေးလာထားမှရှိပါဘူးကိကဟိုစိမ့်မှမစိမ့်တာနော်ကိုရီးယားကလည်းကြည့်တယ်ဆိုတော့ဟို culture လည်းနည်းနည်းစင်တယ်လေဆိုတော့အရင်ထွေတူတော့မရှိပါဘူးရှင်ဟုတ်အခုကိုရီးယားမှာကိုရီးယားနဲ့ဘူဆန်မှာရိုက်မှာပေါ့အဲ့တော့ကိုပဲဘယ်လိုရိုက်ကြမလဲဘာလဲအဲ့တော့ပဲအခုကကိုရီးယားစင်းနေရင်ရိုက်မှာဆိုတော့အမ်အင်ဘောအဲ့တော့အဲ့တော့ပဲဟိုစင်စားပြီဘယ်လိုလုပ်မလဲဘာလုပ်မလဲဆိုတာစိတ်ပြေရပါတော့စင်စားပြီးနေပါတယ်လို့ကိပြိသက်တွေကိုတကယ်လည်းကိတွေ့ခြင်းလဲတိတ်ချလေးလဲသူတို့အချိန်ပေးခြင်းလဲပေါ့နော်သူစင်စားလေးလဲဖြစ်ခြင်းတော့စီစဉ်လေးဆွမ်းနေတယ်လို့ခဏလေးစောင့်ပြီးပါဦးပြောကြပါတယ်ဟုတ်ကဲ့ပါရမှာလဲဘာလို့ရှိရလဲကျန်ရည်ရှင်အဲ့ဒီကပတ်သက်လဲလဲလာပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အဲ့ဒါပြောပါလိမ့်မယ်ကိလည်းအမှန်တမ်းပြောတော့တိကျပြောလို့မရလေအခြေအနေကိလည်းတိတ်မသိသေးဘူးရှင်ဟုတ်ပြောလည်းရတယ်ပါဟုတ်ဟုတ်ကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့ပါဟုတ်ဒါကျေတော့ဒါကဲအကောင်လုံးတကယ်ဟိုဟာအခုလောဆယ်ကြဒီကားအတွက်ဒီကားရိုက်ဖို့ပဲလုံးပန်းနေတော့လीဟုတ်ကျေးဇူးတင်ပါတယ်ဟုတ်